ဒါဖားနှစ်ယောက်ကအဲ့လိုရုပ်ကိုကလည်းလူစိုးရုပ်တွေပေါက်နေတယ်ဆင်းရဲတာချမ်းသာတာကနောက်အဲ့လိုအဲမိမနှစ်ယောက်ပဲအဲ့လိုမကြီးရဘူးလေအထင်းမှာပဲဆိုတာသူအပြင်မှာအဲ့ဒါဆိုရင်သူ့အပြင်မှာပဲထားတာလေလူမန္တာပြောရယ်ကိုရီးယားရွာပြင်မှာကိုလိုစားပြီးနေမှာလို့ကိုရီးယားစိတ်ကကောင်းတဲ့လူတွေဆိုတော့လို့အထင်းမှာကြံခဲ့တဲ့စိတ်ပုတ်တဲ့ရွာထဲမှာတော့သူမျိုးပြန်လည်းမဝင်နိုင်ဘူးလို့ချိုးရလေဟိုဘာမှမဟုတ်ပဲနဲ့စိတ်ကိုစွတာအဲအဲ့လိုသဘောမျိုးတော့ရှိတာပေါ့စိတ်ဆိုးစေချင်တာအဲအဲ့လိုမျိုးသူတို့အရင်လိမ့်မှာနေလို့စိတ်ဆိုးမနေမြင်ချင်တာလားမသိဘူးတဲ့ပိုစတာလေးကိုတင်ထားတဲ့အချိန်ပဲပေါ့နော်တဲ့ page မှာတင်ထားတဲ့အချိန်လောင်မြဲမှုတွေနဲ့ပြတ်လာမဲ့ကျမပေါ့နော်ဆိုတဲ့အချိန်အဲ့ဒါသူလိမ့်မှာမှာပေါ့သူလိမ့်မှာပါအရင်လိမ့်မှာအဲ့မှာအေးအေးစစ်စစ်ညင်းသက်သက်လေးလောင်မှာအကြီးကျယ်ပြန်လောင်မှာပါအကြီးကျယ်လောင်မှာလောင်လို့မပြီးနိုင်အောင်တစ်ထပ်ထုံးအလောင်နဲ့လည်းတွဲပြီးတော့ပြည်သက်တွေကလည်းပို့ပြီးတော့လည်းသဘောကျကြရဲထင်ပါတယ်အဲ producer တွေရော director တွေရောကလည်းလောင်ပြီးဆိုရင်အထက်ကို character ကိုပြေးမြင်ကြရဲပေါ့နော်အဲ့လိုအငိမ့်လေးတွေလည်းအဲရိုက်ဖြစ်တယ်ဆိုပေမဲ့အိမ်တော်တော့ဆိုလို့ရှိရင်တော့လောကတီတီငိမ့်ငိမ့်အငိမ့်လေးကိုလည်းပြည်သက်တွေလက်ခံတယ်ဒါပေမဲ့နိုင်နေတာပဲမြင်တင်တာအဲ့တော့ကင်တီတာကလည်းအငြိမ်ပေမဲ့သူကအနိုင်ရနေတော့ပိတ်သက်ကလည်းလက်ခံတာပေါ့နော်အဲ့လိုရှုံးရတဲ့ character မျိုးဆိုတော့ထက်ထုံလက်မခံကြညာပိတ်သက်ကနိုင်မဲနိုင်စေချင်တာသူတအားချစ်လို့လားမသိအဲ့ဆိုတော့ဒီထဲမှာလည်းအဲ့လိုအရန်လောင်မြိုက်ပါပဲအဲနိုင်လားရှုံးလားဆိုတာတော့မသိသေးဘူးပေါ့နော်ကနနာလည်းလောင်ရတဲ့ကားကြီးပဲเนาะအဲ့လိုပဲဒီသားဖားနှစ်ယောက်ကအဲ့လိုရုပ်ကိုကလည်းလူစိုးရုပ်တွေပေါက်နေတယ်ချင်းလာငားလိုက်ကိုလည်းဟိုပြောင်းလဲအောင်เนาะဖရားတရားတွေလည်းလုတာပဲဒါမှမဟုတ်လေသလားအေးချမ်းလာမလားရုပ်ကလေးကသူကိုမြင်တဲ့လူတွေကမအေးချမ်းတာဖြစ်မယ်အဲ့ဒါကြောင့်ပရိုဒျူဆာတွေကမြင်လိုက်ဟာကိုကြီးနန္ဒာကိုကြီးနန္ဒာနဲ့လိုက်တယ်အဲ့ကိုတို့တည်းကြီးတဲ့လူဒါတည်းဆိုကြီးနန္ဒာမင်းနဲ့ဒါကွက်တိပဲဆိုတာနဲ့အာတိပြီးစိုးရမှာလားလို့ပဲမေးရတော့တမ်းပြီးတော့ဟုတ်ရှော့မိုက်ဆာအဲမိုက်ဆာဆော်ကြီးဟုတ်ရှော့စားဆော်ကြီးရယ်ပြီးအလန်းကြီးတို့ကခဆိုးဆိုးလို့ဆိုဇလန်းတွဲဆိုလဲကြည်ဟိုဆင်းရဲတာချမ်းသာတာကနောက်အဲ့လိုအဲမိမနှစ်ယောက်ပဲအဲ့လိုမကြီးရဘူးလေအမကြီးရောက်စေဟိုဇမိုင်းနှစ်ယောက်ပဲမိမနှစ်ယောက်ပဲတော်ပြီလားနော်တော်တော်တော်ဟုတ်တယ်นี่ชาวแล้วยาดูเนี่ยตอน3รอบดิบาญาเนี่ยเนี่ยเอ๊ะสินซาไม่ยะหรอกไม่ห่อย้ายขึ้นนะย้ายขึ้นนะอะกูอยากย้ายให้อเมียอยู่มั้ยอุษาสินซาไม่ยะหรอกไม่ย้ายอ่ะล่ะอธิกาก็ญาติมาลีเนี่ยกูรู้ดิก็กูรู้อนุปัญญาโลกก็โหบดุเว้ยเบี้ยอ่ะบาเปียวๆว่ะกูไหร่ลงมาไปย่าบาเกรันลีกูไหร่ลงมาย่าได้อุบมาအဲဒါရိုက်တာတယောက်နဲ့ဟိုကိုကဟိုဘယ်လိုခေါ်မလဲတွေးလို့ရင်းနှီးလို့မိတ်ဆက်ပေးတဲ့ဆိုရင်လဲအဲဒီတယောက်နဲ့တယောက်ကလည်းအလုပ်လုပ်တဲ့အချိန်မှာတဟဇာတာဖြစ်ဖို့လိုတာပေါ့နော်အဲဒါကတော့သမီးလဲဒါတကယ်ကိုကိုပိုင်းဆိုလဲဒါအရန်ကိုတိတိကျကျနဲ့အကောင်းဆုံးလုပ်တဲ့သူလीအဲကိုပိုင်းတစ်ခုတည်းရမှာရိုက်ပြီးကြတဲ့ကဒီလို series ကိုသမီးကိုခေါ်ရိုက်တဲ့ဆိုရရလဲဒါသမီးလဲစူးစားလို့ပေါ့နော်အဲအဲ့လိုမျိုးတွေပေါ့အဲ့လိုဆိုတော့ဟိုတကယ်တမ်းအခုသမိုင်းကိုရေးရတာပါကိုတို့တွေကအဲပြန်တွေ့တဲ့အချိန်တခါတလေလဲအဲ့လိုပေါ့ဖုန်းတွေပါလေပြောပြတယ်သမီးတခုခုတည်ကျင်တာမေးရရင်လဲဖုန်းဆက်တယ်အဲကိုတည်ကျင်တာဆိုလဲသမီးစီဆက်တာမျိုးရှိတယ်အဲ့လိုအချိန်နေကြရင်လဲသမီးကြောင်းပါကြားတယ်သမီးဒါတာနော်သမီးအဲ့လိုမျိုးမလုံးနဲ့နော်အဲ့လိုမျိုးလေးတော့ဆုံးမဖြစ်တယ်အဲကိုခုနကပြောသလိုပေါ့ပြောပေးရုံပဲရတာပဲလीသူကိုယ်တိုင်ကလိုက်နာမှရတယ်ဒါပေမဲ့သမီးကတော့အခုချိန်ထိကိုကအဲကိုအပေါ်မှာဆိုလဲလုံးဝကိုကိုမပြောင်းလဲအခုဒီ live ဈေးဆိုလဲအဲ့လိုပဲပေါ့သမီးအဖေကတော့တယောက်တည်းလွှင့်မှုတော့တော်တော်ကြီးအာယူပါမယ်သမီးအဖေအောင်လက်ခံပေးပါပေါ့နော်ဈေးလေးလည်းလျှော့ပေးအဲ့လိုမျိုးလေးပြောတာသူအဲအဲ့ဒီကတော့အရန်ကိုချစ်ဖို့ကောင်းတဲ့သူ့ရဲ့ဒါသူ့ရဲ့ဈေးရိုက်ပဲအဲ့ဒါလေးကတော့လုံးဝမပြောင်းလဲဘူးဒီမားရဲ့ကောင်မလေးပေါ့ဒီမားရဲ့သမီးလေးပေါ့ဟုတ်တယ်အပြင်မားတော့တကယ်ကိုတကယ်ကိုအရန်လည်းတိတတ်တယ်သူဟုတ်ရောက်ပေးပါအထဲမှာပဲဆိုတာသူအပြင်မားအဲ့ဒါဆိုသူ့အပြင်မားပဲထားတာလေပြောပဲအပြင်မားရဲလိမ့်မှာလို့လားမသိဘူးနော်ဟုတ်ပါဟုတ်ပါပြာတရားအရန်လုပ်ပြီးရလိမ့်မာနေရဖြစ်ဖြစ်ကိုယ်မိသားစုတအားချက်တော့ဖြစ်ဖြစ်အတဲမှာမိမနှစ်ယောက်နဲ့ဆိုနှစ်ယောက်နှစ်ယောက်ပဲမြဲတယ်မရှိအောင်နေအောင်ရှိအောင်အပြင်မှာကိုယ်လိမ့်မာဆိုးဖူးရရှိအောင်လို့ရိုက်ခိုင်းတာဆန်းဆိုးကြည့်ရနော်ဒါမှမကြိုက်ပါဘူးဆိုရတာနော်ရလိမ့်မာကျင်တာသူတို့ကဟုတ်တယ်ပြေတော့ကြရဲဆိုပြီးတော့ဒါအခက်ခဲတယ်အခုကလည်းရွာတဲ့ဝင်လာပြီလားဘယ်လိုအဲ့မပြောမဝင်ချင်ပါဘူးအဲ့ရွာတဲ့ကတော့မန္တာပြောရွာပြင်ထုတ်ပြီးရွာမပြောပြင်မှာတဲဆောက်ရမယ်တဲတဲထိုးပြီးနေမှာလားတဲမဟုတ်ဘူးလို့မန္တာပြောရဲ့ကိုရီးယားရွာပြင်မှာကိုလို့
စပြီးနေမှာလို့ကိုရစိတ်ကားကောင်းတဲ့လူတွေဆိုတော့လို့အထက်မှာကြံခဲ့တဲ့စိတ်ပုတ်တဲ့ရွာထဲမှာတော့တမီးကပြန်လို့မဝင်နိုင်ဘူးလို့ဒါပေမဲ့တမီးရဲ့တချို့စကားတွေကလည်းအဲ့လိုပါကိုရဲ့စိတ်ကိုစွပေးတာပါအဲ့ဒါတွေကတော့တိတ်လိုက်ပြီးမဖြေရှင်းပါနဲ့တလားဒါလည်းကြာကိုပြောလိုက်တဲ့စကားကိုစကားကြီးဖြစ်သွားရောပေါ့နော်ဒါကတော့တမီးလည်းငယ်သေးလို့ပါတလားငယ်တဲ့အချိန်မှာတော့ဒီလိုပဲတုံ့ပြန်တာပေါ့တချို့ကလည်းဟိုဘာမှမဟုတ်ပဲနဲ့စိတ်ကိုစွတာအဲအဲ့လိုသဘောမျိုးတော့ရှိတာပေါ့စိတ်ဆိုးစေချင်တာအဲအဲ့လိုမျိုးတို့အရင်လိမ့်မှာနေလို့စိတ်ဆိုးမြင်တာမြင်ချင်တာလားမသိဘူးတမေပေါ့ပါပဲပြောလိုက်တာပါဘသူ့ပေါ်မှာလို့မျိုးတွေအမုန်းတွေပေါ့ပြောလို့ရှိဘူးတကယ်တကယ်မကြည့်သူကလည်းသူလည်းငပေါ်ပဲသူလည်းအရှင်းထုတ်လိုက်တာပြောစရာရှိပြောလိုက်တာပြီးသွားပြီမှတ်မိဘူးအဲ့ကြောင့်နုနေရလေနော်ဒီသားပါအဲမနက်ဆိုတော့ဒါဟိုအတက်လုံးလဲလို့ပြောတယ်ဟုတ်ပြခါပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်မဟုတ်ဘာလို့ဆိုတော့ညီမလေးရဲ့ဟိုကြုံရမှာပဲတကယ်ကြုံရမှာပဲအခုချိန်ထိလည်းကြုံနေစိတ်လည်းမဝင်စားဘူးတကယ်အားလုံးအဲ့လိုပေါ့အဲကိုတို့တွေရိုက်ခွင်းမှာပဲဖြစ်ဖြစ်ဒီနေရာမှာစုံနေစကားတွေပါကြီးပြောကြတယ်အဲ့လိုအကြောင်းတွေပါသွားပြီသူများတစုံတရာအကြောင်းပြောတော့မယ်ဆိုရင်အဲ့လိုမျိုးကိုဝင်မပြောတော့ဘူးဘာလို့ဆိုတော့အဲ့လိုကိုကိုယ်တိုင်လည်းကောင်းခဲ့တာမှမဟုတ်တာဘူးအဲ့လိုမျိုးလေအဲ့အတွက်တိတ်ပြီးတော့မပြောတော့ဘူးတချို့လည်းအဲ့လိုပဲမှားတတ်တယ်ပေါ့နော်မှားတာသိဖို့လိုတယ်အဲပြီးတော့ဟိုကိုရောမကအမြဲတမ်းလဲစဉ်းစားရတယ်တလားလူတစ်ယောက်ကတစ်ယောက်နဲ့တစ်ယောက်နဲ့ဒါဘောင်းတင်းဆက်ဆံနေဆိုတာလေတကယ်နားလည်မှုကတော့တော်တော်လိုတယ်အဲတစ်ချိန်တစ်ခါလေးအဲကို့အပေါ်ကိုဘယ်လိုခေါ်မလဲမတိတတ်တာနဲ့မကူညီတာနဲ့လေအဲ့ဒါကိုသွားပြီးစိတ်ကွက်လို့မရဘူးဒါသူ့မှာလဲသူ့ရဲ့နော်ဒါသူ့ရဲ့အခက်ခဲတစ်ခုခုရှိတယ်လူတယောက်ကိုတော့ရေရှည်ပေါင်းကြည့်ရတယ်တဲ့လားဟာဒါလေးကြားလိုက်တာနဲ့ तू ကတော့ဒီလိုမျိုးဆိုအဲ့လိုမျိုးတော့လုပ်လို့မရဘူးတဲ့လားအလုံးမှာသူ့အခက်ခဲနဲ့ तू ရှိတယ်ဒါတွေကကြာရင်တကယ်နားလည်သွားတာပဲအကုန်လုံးကဒါဟိုပါပဲပြီးတော့အဲ့လိုပေါ့ကိုကြတော့ကိုကိုယ်တိုင်လဲကိုပြန်ပြီးတော့ဟိုပါဖြစ်တယ်အာငါရောလုံနိုင်လားအဲငါလဲငါအဲ့အရင်တော့အခုလုံနိုင်နေဆိုရင်တော့မှအရင်တော့လုံနိုင်လားအဲ့လိုမျိုးပေါ့ကိုပြန်ပြီးတွေးကြည့်တယ်အဲ့အဲ့လိုမျိုးပဲကိုချင်းစာစိတ်လေးနဲ့ပဲစဉ်းစားပြီးတော့နေလိုက်တာပဲတော်တော်အဆင်ပြေပါတယ်အဲ့ဒါ။အော်ဒီနေ့ကတော့ဒါကိုတို့က89အာဂျပန်နိုင်ငံကအသုံးပြုတဲ့ပစ္စည်းတွေကိုကိုတို့ကအခုမြန်မာနိုင်ငံမှာပြန်ပြီးတော့ရောင်းချပေးမှာပေါ့နော်ရောင်းချပေးတာရက်စစ်ပစ္စည်းတွေပေါ့နော်အဓိကတော့နော်အဲ့တော့ဒီကိုတို့ဒါတာဖာနှစ်ယောက်ကလည်းတကယ်ဆိုရင်အဲကို brand ambassador ပွဲတွေတော့တမီးကလာတယ်အဲ့မဲ့အနုပညာအလုပ်အတူတူတွဲမလုပ်ဖြစ်တာကြာပြီပေါ့ကြာပြီဆိုတော့အဲ့ဒါဒီဟာလေးကိုတော့သမီးရဲ့လို့ဟိုအတူတူပဲလွှင့်ရအောင်လို့အဖေလည်း live စေးမလွှင့်တာတော့ကြာပြီတယောက်တည်းတော့မလွှင့်ညင်ဘူးလို့အဲ့ဒါနဲ့အခုညီတော်ကဟုတ်ကဲ့ပါအဲ့တော့ဟိုဘာပဲဖြစ်ဖြစ်အဲဒီဥယျာနဲ့ရွှေဘုံအရာကိုတော့အဲမမေ့သေးတဲ့သူတွေလည်းရှိမှသိကြပါဗျာအဲကျွန်တော်ဆိုလဲဒါတကယ်သမီးနဲ့ကတော့အဲ့လိုဇကာရုပ်ရှင်ပဲဖြစ်ဖြစ်ဇလန်းတွေပဲဖြစ်ဖြစ်စုံကျင်နေသိကြပါရယ်စုံတော့စုံအောင်ပါပါစုံကျင်နေစိတ်ရှိရင်တော့တကယ်ကိုစုံပြစ်တယ်အဲဘာဖြစ်ဖြစ်ဒီဟာလေးကတော့ဒါအစပြုလိုက်တာပေါ့လေ2024မှာဒါလေးကဒီသားဖားနှစ်ယောက်ကအလုပ်ကလေးကဒီ live လေးနဲ့အစပြုလိုက်တယ်ခုချိန်ထိအဲတွဲပြီးအားပေးနေကြတဲ့သူတွေလည်းအရန်ကျေးဇူးတင်နေအခု post လေးတင်လိုက်တာနဲ့လည်းတကယ်ကိုဟိုတိတိတသားကိုစိတ်ဝင်စားနေကြတဲ့သူတွေလည်းရှိနေတာလည်းအရန်ဝမ်းသာပါတယ်စောင့်မျှော်ကြည့်ရှုအားပေးပါလို့လည်းပြောချင်ပါတယ်ဟုတ်တယ်ပြောဟုတ်ပြေပြောရတယ်ကျွန်တော်ဆုံးပြပါပြီဟုတ်ကဲ့ရှင်းပြတယ်ဟုတ်အဲထက်တို့ပဲနေရာပဲရောက်ပေါ့နော်အခုချိန်ကြီးရွှေပုံးရွှေပုံးဆိုပြီးရင်ထဲမှာထားပြီးတော့ချစ်ပေးနေကြရဲ့အတိမတ်ပြုပေးကြရဲ့အတွက်တကယ်ကျေးဇူးပါလို့အခုလိုဗာလေးပဲတွဲပြီးလှုပ်လှုပ်လဲဆက်အားပေးရဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်လို့